ပကံကိုဖျားဖူးသွားတဲ့လူထုခေါဆောင်ဒေါ်စန်းစုကြည်ဟာဒီကနေ့မနက်မှာရန်ကုန်လေစိတ်ကနေတဆင့်မြောက်ဦးလေစိတ်ကိုရောက်ရှိလာခဲ့ပါတယ်။ဒေါ်စန်းစုကြည်ဟာပြီးခဲ့တဲ့လကတည်းကပကံကိုလှည့်လည်ဖျားဖူးဖို့ကြိုတင်စီစဉ်ခဲ့တာဖြစ်ပြီးညောင်ဦးလေးစိတ်ကိုဒီကနေ့မနက်၈နာရီကျော်မှရောက်ရှိလာခဲ့တာပါ။ညောင်ဦးလေးစိတ်မှာမန္တလေးတိုင်း NLD စီအိုအဖွဲ့ဝင်တွေလာရောက်ကြိုဆိုခဲ့တယ်လို့သိရပါဗျ။အဲဒီနောက်တဲခုံမဲ့ပကံ River View Hotel ကိုတွားရောက်ခဲ့တာပါ။ဒေါ်စန်းစုကြည်ရဲ့သားကိုထိန်လင်းကတော့အခုနောက်3ရက်နေ့ကတည်းက NLD လူငယ်တွေနဲ့အတူပကံညောင်ဦးကိုကားနဲ့ကြိုတင်ထွက်ခွာသွားခဲ့တာဖြစ်ပါတယ်။ဒီခီးစဉ်ကိုအမျိုးသားဒီမိုကရေစီဖွဲ့ချုပ်လူငယ်တွေအပြင်ခွန်သာမြင့်နဲ့ကိုစိုးဝင်းတို့လည်းလိုက်ပါသွားခဲ့ပါတယ်။ခီးစဉ်အတွင်းဒေါ်စန်းစုကြည်အနေနဲ့ဖျားဖူးလှည့်လည်ဖို့တာဖြစ်ပြီးနိုင်ငံရေးအရလှည့်လည်တာမဟုတ်ဘူးလို့သိရပါတယ်။ကျွန်တော်အောက်ဆုံးထိုက်သတင်းပေးပို့ခဲ့တာပါ။